အားလုံးမင်္ဂလာပါကျွန်တော်ဒါတော့ AI Creator ဖြစ်ပါတယ်ကျွန်တော်ဒီနေ့ဗီဒီယိုမှာတော့ဗီဒီယိုအတန်း review တော့မှာပဲဖြစ်ပါတယ်အတန်း review တော့မှာပဲဖြစ်ပါတယ် okay ဒါဘာအတန်းလေးလဲဆိုတော့ဘယ်လိုတော့ပဲကြည့်လိုက်ပါဒါကျွန်တော်ရှောက်ဆောင်မှာပါ Frankie အတန်းပဲဖြစ်ပါတယ် Frankie လား Frankie လားမသိ။အိုးဒီမှာ Happy birthday တဲ့။ဟလာ။ဟုတ်တယ် Happy birthday တဲ့အိတ်စစ်တဲ့။ပီဇာရောပီဇာ။နောက်ဘလို့တို့စားကြပါအောင်ဘလို့တို့စားလိုက်ပါမယ်။ Okay ကျွန်တော်တို့ကြည့်ပါမယ် Hello villager မင်းဘာပြောဒီမှာရှောင်းနေရလဲအော် villager ပြောတာလေကျွန်တော်နောက်ကျရင်လေဒီရဲ့ဥစ္စာနဲ့ဘာကြီးဒီရဲ့ pizza ဆိုင်နဲ့ room play video လုပ်မယ်ဗျာအခုကတော့ကျွန်တော်စောင့်ထားပါတာ toilet များထူထားတာယောက်ျားလေးနဲ့တက်တလူစီတဲ့ဘွားနဲ့အေးပါယောက်ျားလေးအိမ်သားပြုတ်ရင်အိမ်သားဆိုမိုက်တယ်ဟိုကဲအင်္ဂလိပ်အိမ်သားဆိုမသွားတော့ပါကျွန်တော်အချောက်လည်းမဟုတ်အချောက်တော့ဖြစ်မလားဗျကျွန်တော်အော်အဒန်မော် review မှာလည်းကျွန်တော်ပြောရည်မော် review မှာလည်းကျွန်တော်ပြောရည်မော်လည်းမ review တွေကိုခု okay review မှာအားဒါကြောင့်ကျွန်တော်မော်နှစ်ခုပေါင်းထည့်ထားတာဟုတ်ပါတယ်ဒီပစ္စည်းတွေမော်တက်ပါဒီ Frankie မော်တက်ပါဒီဥစ္စာတွေကမော်တက်ထည့်တာပါဗါလေဒါ Frankie မော်ထဲပါနေဆိုဒီကြားလေး Frankie ထဲပါနေဆိုHey, wow, day 4. I think you can do it. Hey. အဲ့လိုဆိုရင်ကျွန်တော်တို့ဒါ review ကြည့်ရအောင်နောက်ကျတော့ role play video တွေလုပ်ပါမယ်ဒီဆိုင်နဲ့ပေါ့ Frankie တဲ့ okay မိုက်တယ်ပေါ့ဒီမှာအနီးပေါ်နေဒါ review မှာဆိုတော့ကျွန်တော်တို့နော်အကောင်တွေကတော့ကျွန်တော်တစ်ခါတည်းစမ်းပြတာပစ္စည်းတွေကတော့စမ်းနည်းနည်းပဲစမ်းပြတာအကောင်တွေလည်းကျွန်တော်ကြိုက်တဲ့အကောင်လေးတွေစမ်းပြလိုက်မယ်ဒီအကောင်တွေကတော့ဘယ်လိုသိပြီးသားလဲလမ်းလျှောက်တဲ့အကောင်တွေမစမ်းပြတော့ဒီမော်လေးတောင်းဆောကြည့်ပါDiscord မှာ link ချထားပြီးပါတယ်။ရေတကူသွားတောင်းလို့ရပါတယ်။ရေတကူသွားတောင်းမှဆော့လို့ရပါတယ်။အဲ့ဒါကိုလာပြောပဲပြောပါတယ်။မင်းမပြတ်တယ်တော်တယ်လို့။ဒါနဲ့ဘို့တို့ဖြော်ရည်တောက်ကြအောင်မလားကျွန်တော်တို့Okay ဒီမှာကစ်တာOkay review မှာလည်းကျွန်တော်ပစ္စည်းတွေကတော့ကျွန်တော်နည်းနည်းပဲဆန်းပြတော့arcade run ဒီပါက Okay ပါရီဆန်းပြတော့မလဲဆိုတော့ကျွန်တော်ဒီနေ့ဆန်းပြတော့ဖြစ်ပါတယ်မရှိလိုက်ကြပါဂျပန်ကတ်ထုကပ်ဖာကတ်ထုလာကပ်ဖာလာစာရောစာတဲ့ gaming chair okay office chair gaming chair တဲ့အေးပါ
gaming chair လေးကျွန်တော် gaming chair မှမရှိတာโอเคโอเคငါတော့ကျွန်တော်ထုတ်ထားတဲ့အတွင်မဟုတ်ပါဘူးသူများစီယာထောင်းထားပါဒီအတွင်တွဲ channel လို့ကျွန်တော်ဒီမော်ရလင်းမချတယ်လို့ပြောမချတယ်လို့မချဘူးဘယ်လိုလဲ channel link ချပေးထားမယ် down to ရဲ့ channel နာမည်ကျွန်တော် description မှာရေးထားပေးမယ်နော် more down to channel နာမည် description မှာ down ထားပေးမယ်ဟောရေးထားပေးမယ် okay ဒီမှာစမ်းပါမယ်နော်ဒီ video like 2000ရအောင်ကူညီပေးခဲ့ပါဒီ video အနေ subscribe တွေ like and subscribe ပါဒီ video လည်းပြင်ကြရင် room play လာပါမယ်ဥစ္စာ room play ပါအကောင်းဆုံးရပြပါမယ် room play ရတော့ဒီကျွန်တော်အခုတော့နေလိုက်ပါမယ် somebody oneရပါပြီဒီလောက်တော့ကျွန်တော်ဒါတော့စမ်းပြမှာမဟုတ်ပါဘူးဒီလိုလာကြောညာတာပါဒါကြောညာလာတက်တာပါကြောညာတက်တာပါကွိုင်းနဲ့ကျွန်တော်တော့ဆက်ပါโอเคလို့အများကြီးပဲတော့ကိုဒီမှာတွေဒါတော့ကျွန်တော်ကိုယ်ဆောင်းထားတာမတ်မဟုတ်ပါဘူးကျွန်တော်ကိုယ်ဆောင်းထားလို့စုပ်ပြတ်တဲ့အိမ်မောကိုဆိုင်ရစုပ်ပီဇာတွေလာတယ်โอเคဘလူတို့ဖြော်ရတောက်ကြအောင်မလားပီဇာတွေစားကြအောင်မလားဘလူလာလေကြပါ Minecraft ထဲမှာပြောနေဒါနဲ့ကျွန်တော် sorry Minecraft ကိုလည်းပြောပါမယ်ပြီးရင်ပြပါမယ်ဘလူလာလေကြပါကျွန်တော် Minecraft အော်ဘလူလာလေမှာတော့ Minecraft မှာမချိတ်တာဘလူစားကြပါအောင်တော့ဒါစားကြပါအောင်လို့ဒီအတွင်းလေးကိုဒေါင်းပြီးတော့ပီဇာတွေစိတ်ကြစားတော့ပါမရှင်တွေကိုလည်းစားလို့ရပါတယ်အတွင်းနှစ်ခုလုံးရဲ့ဘယ်နာမှကျွန်တော်ဒေါင်းထားလေးဆိုပြပါမယ်အခုတင်ပြလိုက်မယ်နော်โอเคတွားလိုက်ကြရအောင်ရှင် YouTube ထဲကိုတွားလိုက်ကြရအောင် Frankie ပြည့်စည်ပါနေမှာတော့ကျွန်တော်ဒီနားနေထားမှာပဲအတန်လေးခဏရှော့ထားပါမယ်ပြောပါမယ်ဒီ channel ကနေကျွန်တော်ဒေါင်းလာပါကျွန်တော်အခု၄တောင်းကွက်ပြရတဲ့ channel ကနေဒေါင်းလာပါဒီမှာလည်းကျွန်တော်ခဏဒေါင်းလာပါစခွေးဆုံးနေရိုက်တယ် comment နဲ့ဝင်လိုက်ပါဝင်ပြီးတော့အစီအလေးစိတ်ကြိုက်တာလေးရတယ်စာကြောင်းကိုနှိမ့်လိုက်ပါပြန်ကြဒီအပြန်အောင်စာကြောင်းနှိမ့်လိုက်ဒီအပြန်အောင်စာကြောင်းနှိမ့်လိုက်ပါလေးတောင်ကနေကွန်ပြထားနေဆိုင်ပါနှိမ့်လိုက်ပါတော့ဒေါင်းနေဒီမဒေါင်းတယ်လို့ဒီကိုတက်တက်နေရတယ်ဒါပြောင်းလို့ရဒီမှာပါဒီ channel ကိုဒေါင်းတော့ပါဒါတော့ခိုးနာ Frankie ပါပဲဟုတ်ပါတယ်ဒါတော့ခုနကျွန်တော် Frankie မသိရနေအောင်ဆိုတာဘလို့လွယ်တကူတော့ဒေါင်းလို့ရတယ်နော်
အော်ခဏchannel နာမည်လေးပြရအောင်မယ်ဒီမှာနော်ပုံဝရှိပုံနော်ဒီမှာပါโอเคလို့ဆိုရင်ဒီလိုလည်းပြီးသွားညမယ်လို့ထင်ပါတယ်အဲ့လိုဆိုရင် reaction ခိုင်းလိုက်ရမယ်ပြန်ပြီးဒီ reaction ကြည့်ပါမယ် reaction လိုက် reaction လုပ်ကြည့်ပါမယ်ဂိမ်းကတော့ဆော်ရ reaction တော့လည်းမကောင်းပါဘူးမကောင်းတာပြောတာမထင်ဘူးဒါလေးကြည့်တော့ Mob Entertainment ဟာ Bobby Playtime Chapter 4ရဲ့ပထမဆုံး teaser trailer ကိုထုတ်ပေးလိုက်ပါပြီ။ဒါကလူခဲ့တဲ့တစ်ပတ်လောက်ကတည်းကတင်ထားတာကိုအမသိပါတယ်။ဒါပေမဲ့ချစ်ပရိသတ်တို့တီအောင်မှမဟုတ်သေးတဲ့အမတို့ရထားတဲ့ screenshot တွေရုပ်သံဖိုင်တွေနဲ့အရင် trailer တွေကနေ Bobby Playtime Chapter 4အတွက်စိတ်ဝင်စားစရာတဲ့အချက်လက်တွေအများကြီးကိုအခုဗီဒီယိုမှာပြောပြပေးသွားပါမယ်။တွေ့ထားတဲ့သဲလွန်စားတွေရတော့ Playtime စက်ရုံရဲ့အနက်ရှိုင်းဆုံးနေရာတွေကိုတွေ့မြင်ရတော့မှာပါ။ဒါကိုမပြောခင်အရင်ဆုံး Chapter 4ရဲ့ teaser trailer ကိုတစ်ချက်လောက်ကြည့်လိုက်ကြရမှာရှင်။ Chapter 4ရဲ့ teaser trailer ကတော့သိငယ်ပြီးအလင်းရောင်ဘိုးတော်ဖြစ်နေတဲ့ store ခန်းလေးတစ်ခုမှာစတင်ထားပါတယ်။ပျက်စီးနေတဲ့အရုပ်တွေအများကြီးကပတ်ပတ်လည်ပုံစံလိုဖြစ်နေပြီးအလယ်မှာအပုံလိုက်ပြန်ကျဲနေတာကိုအမှားတို့တွေ့ရပါတယ်။ဒီအရုပ်ပြတ်တွေထဲမှာအဓိကကတော့ smiling creator တွေရဲ့အကျွင်းကြံတွေဖြစ်ပါတယ်။ဒီစတိုခန်းကခြေချစရာနေရာမရှိအောင်ပဲကျင်းလွန်းနေတာဖြစ်ပြီးစွန့်ပစ်ခံထားရတဲ့အရုပ်တွေကျိုးပဲ့နေတဲ့အပိုင်းစာတွေနဲ့ပြည့်နှက်နေပါတယ်။တယောက်ယောက်ကတော့ဒီရုပ်တွေကိုတိုက်ခိုက်ခဲ့တယ်ဆိုတာကသိချနေပါတယ်။ဒီနောက်မှာ smiling creator တွေထဲကတစ်ကောင်ကအမတို့ရဲ့မြင်ကွင်းထဲကိုရောက်ရှိလာခဲ့ပါတယ်။သူကကောင်းပြတ်နေတဲ့ Poppy Bell အရုပ်တစ်ခုစီကိုတတိရှိရှိပဲကတ်လာခဲ့ပါတယ်။ဒီနောက်မှာတော့သူကအဲ့ဒီရုပ်ကိုစားပြစ်လိုက်တာပါ။ဘယ်နေရာကမှမသိသိုးပုံစံလိုအနက်ရောင်သိုးမွေးတွေရှိတဲ့Smiling Creator စက်ကောင်တဲ့ကောင်ကတောက်တေးကိုစတင်ခုံအုပ်လိုက်ပါတယ်။ပြီးတဲ့နောက်မှာတောက်တေးကိုတိုက်ခိုက်ပြီးအဲ့ဒီနေရာမှာတင်သူ့ကိုအငမ်းမရစားပါတော့တယ်။ဒီတို့ရဲ့ကြောက်စရာကောင်းတဲ့အပြုံးမျက်နှာကြီးကိုပြသပြီးတဲ့နောက်မှာ trailer ကအမှောင်ကျသွားပါတယ်။အဲ့ဒီနောက်မှာ Smiling Creator တွေ Pocky Pot တွေ Catnap တွေရဲ့ပျက်စီးနေတဲ့အပိုင်းစားတွေဟာအခန်းပတ်ပတ်လည်မှာပြန်ကျဲနေပြီးအဆုလိုက်အပြုံလိုက်တက်ခံထားရတယ်ဆိုတာကိုတွေ့နိုင်ပါတယ်။ trailer ရဲ့နောက်ဆုံးနေရာမှာ Chapter 4ရဲ့ logo အမှတ်တစိမ့်နဲ့ Chapter 4ထုတ်မဲ့ရက်ဖြစ်တဲ့2025ခုနှစ်ဇန်နဝါရီလကိုပြသထားပါတယ်။အမတို့ပါထင်မြင်ချက်မှမပေးခင် Mob Entertainment ကနေအမတို့အတွက်ပါချက်လက်တွေပေးထားတယ်ဆိုတာကိုတစ်ချက်လောက်ကြည့်လိုက်ကြရမှာရှင်။ဒီအသစ်ထွက်လာမဲ့ Chapter 4မှာအမတို့တွေအရှင်ကထက် Playtime Company ရဲ့စက်ရုံထဲကိုပိုပြီးနဲ့ရှန်ရှိုင်းဝင်ရောက်ရမှာဖြစ်ပါတယ်။နဲ့ရှိုင်းနဲ့ဆိုတဲ့စကားလုံးကဒီညမှာအရေးကြီးပါတယ်။နဲ့ဆိုင်နယ်လို့ပြောတာကတင်စားပြီးပြောတာမဟုတ်ပါဘူးတကယ်အရှိတိုင်းပြောတာပါဘာလို့ဆို Bobby Playtime Chapter 4မှာစိတ်ယုံရဲ့အတွင်းမှာအထီကိုဝင်ရမှာမလုပ်ပါပဲချစ်ပရိသတ်တို့ Bobby Playtime ထဲမှာအရှင်တုန်းကကြောက်စရာကောင်းတဲ့အဖြစ်အပျက်တွေကိုကြုံဖူးကြပါသလားရှင်အရင်တုန်းကကြောက်စရာကောင်းတဲ့ဆိုတာကအတိကြည့်တော့ကြောက်လို့မကြည့်ရမလို့လားဟာကျန်ကြောက်စရာကြီးအနာလေဟာကြောက်စရာတွေပဲလာနေရဗျာဒါပါရောတောက်တလွဲခွေတို့လေးအလွဲဗီဒီယိုကြည့်မယ်နော်ညတပုတ်ပြီးတပုတ်ကြည့်နေဒီဗီဒီယိုဒါကစံကွာအဖွား6လုံးပြုတ်ဝေးသူတွေရတော့ခန်းစားကြည့်လိုက်တန်းရောwhat ကျန်းလာလားအဖွားကြီးကသူ့ယောက်ျားပြောင်းရင်အိမ်ကိုပြန်လာတော့ယောက်ျားအားကိုနဲ့ငါ့ကိုနှစ်ယောက်ပေါင်းအနိုင်ကျင့်ကျင်တဲ့လာခဲ့စံထွက်ခဲ့စံပြောင်းဘယ်မှာပုံပြန်ထွက်ခဲ့စံပြောင်းလာပြောင်းရိုးတယ်6လုံးပြရတာကျွေးပေးမယ်ဒါလည်းကျွန်တော်ကြည့်ရရှင်ကဲပါတက်နိုင်တဲ့ပြောင်းကြီးဩဘေးပဲစမ်းမှာအေးတဲ့ပြောင်းကြီးစပွင့်ပွင့်နဲ့လာညိတယ်စပင်းလေးပါညက်ပါအောင်ပြောင်းစပင်းလေးရှိတယ်ကွာဟုတ်ကဲ့ပါအားလုံးမင်္ဂလာပါဗျခွေးတို့ရဲ့အလုံး gaming channel ရဲ့ပြန်လည်ကြည့်လိုက်ပါရဲ့ကျွန်တော်ခွေးတို့ရဲ့အလုံးပါကျွန်တော်တို့ခွေးတို့ရဲ့တကယ်ချင်းတုတ်ကြည့်ပါဟဲ့အောင်တုတ်ကြည့်ငါမင်းကိုမေးခွန်းတစ်ခုမေးမယ်ကွာမင်းအဲ့မေးခွန်းကိုဖြေနိုင်တယ်ဆိုတော့ငါမင်းကိုမဟုတ်ဝဲကျွေးမယ်ဟဲ့တုတ်ကြည့်ကွာနာမည်တစ်လုံးပဲရှိတယ်
မေးချင်တာမေးကွာငါဖြေချင်တာဖြေမယ်ကွာ အေးကြိုက်တယ်ကွာငါမေးမဲ့မေးခွန်းက Granny chapter 1ထဲမှာအဖွားကြီးတယောက်ထဲလားအဖွားရောအဖိုးရောလား ဟာယောမင်းရမေးကွာလွယ်လိုက်တာကွာ Granny chapter 1မှာအဖွားကြီးတယောက်ပဲလေကွာ Granny chapter 2မှာအဖွားကြီးနဲ့အဖိုးကြီး Granny chapter 3မှာအဖွားကြီးနဲ့အဖိုးကြီးနောက်ပြီးတော့အဖွားကြီးရဲ့သမီး Selena Gomez 3ယောက်လေကွာဟဲ့အောင်ဝေးဆိုလေနေပေါင်း Granny chapter 1ထဲမှာအဖွားကြီးတယောက်ထဲပဲဆိုတာမင်းမသိရလားဒါမှမဟုတ်မင်းကောင်းနေရလားဟော်ရာဂိမ်းနဲ့ဆော်ပြီးမင်းယူများယူသွားလိုက်ကောင် ဟုတ်ပြီလေတုတ်ကြီးမင်းပြောတာ Granny chapter 1ထဲမှာအဖွားကြီးတယောက်တယ်နော်တကယ်လို့ Granny chapter 1ထဲမှာအဖွားကြီးရဲ့ယောက်ျားအဖိုးကြီးပါခဲ့ရင်မင်းငါရဲ့ channel ကို subscribe လုပ်ရမယ် okay ဟုတ်ပြီလေဝေးဆိုလေတကယ်လို့ Granny chapter 1ထဲမှာအဖိုးကြီးပါခဲ့ရင်မင်းရဲ့ channel ကိုလည်း subscribe လုပ်မယ်မင်းရဲ့ video ကိုလည်း VPN ချိန်ကြည့်ပေးမယ်ကွာစားလိုက်ကြအောင်ရဝေးဆိုလေကြာလုံးလို့ကွာငါနိုင်မယ်ဆိုငါတိနေရလေကွာလှုပ်စမ်းပါလား okay ပါကဲအဲ့ဒီတော့ဘလို့ရောဘလို့ထင်လဲဗျ Granny chapter 1ထဲမှာအဖွားကြီးတယောက်ထဲပဲလားဒါမှမဟုတ်အဖွားရောအဖိုးရောလားဗီဒီယိုလေးမစခင်မှာ comment section မှာမှန်းခဲ့ပြီးတော့ခင်ဗျာဖြေခဲ့ပြီးပါအောင်နော်ကဲအဲ့ဒီတော့ကျွန်တော်တို့ Granny chapter 1ကိုစောလိုက်ကြအောင်ဗျ let's go တုတ်ကြီးရေ A few moments later. ဟဲ့ဝေးဆိုလေထားအောင်ငါတို့ဘယ်နေအောင်ကြောက်နေရလဲမသိဘူးဝေးဆိုလေထားတော့ ဒီလိုကျွန်တော်ဒီဗီဒီယိုလေးရတော့ဒီလောက်ပါပဲနောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်အားလုံးမရှိဘူး